စကိုင်းတိုင်းမြောင်မြို့နယ်ဒုက္ခဒီပကျေးရွာကမူလတီရှိပြီးကိုင်းမြေတွေကိုမြေနုကျွန်းဖြစ်တတ်မှတ်ခွဲဝေပေးလိုက်တဲ့အတွက်ဒေသခံတွေကမကြင်မနက်ဖြစ်နေကြပါတယ်။ဒေါ်ခမင်းစော်ပြောထားပါတယ်။ဒုက္ခဒီပကျေးရွာမှာမူလရှိနေတဲ့ကိုင်းမြေဧက200နဲ့80နဲ့ဧကကိုမြေလူကျွန်းဥပဒေအရဆိုပြီးအလေးကစုလေကုန်းကျေးရွာကိုမြောင်မြွနယ်အုပ်ချုပ်ရေးမှုနဲ့စုလေကုန်းကျေးရွာဥက္ကဋ္ဌကခွဲဝေပေးခဲ့တဲ့အတွက်ကျေးရွာသားတွေကမကျေနပ်ဖြစ်နေကြတာပါ။ကျွန်တော်တို့ကျေးရွာအနေနဲ့ကတော့ခွဲဝေပေးခံခဲ့ရတဲ့မြေလူကျွန်းမြေများမဟုတ်တဲ့အကြောင်းလွန်ခဲ့တဲ့နှစ်ပေါင်း100လောက်ကစပြီးဘိုးတင်ပေါင်းဆက်လုပ်ခဲ့တဲ့မြေတွေဖြစ်ပါတယ်။အဲ့ဒီမြေတွေဟာရွာသူရွာသားတွေလုံခြုံစားသောက်ခဲ့တဲ့မြေဟာဒီနေရာမှာပဲတခြားမြေတိနေရာမှာပြောင်းရွှေ့လုတ်ပိုင်စားတော့ရခြင်းမရှိပါဘူးဒီလိုတတမတိလုတ်ပိုင်ခဲ့တဲ့မြေကမှမြေတူကျွန်းမြေလိုတတ်မှတ်ပြီးသုလေကုံကျေးရွာကိုခွဲဝေပေးခဲ့တဲ့အတွက်ရွာသူရွာသားတောင်သူလယ်သမားများဟာလုံဆောင်မှနင့်နာနေပါတယ်အခုလိုခွဲဝေပေးခဲ့တာ2004ခုနှစ်ကတည်းကဖြစ်ပြီးအခုချိန်မှာတော့မတရားသိမ်းဆည်းခံမြေတွေကိုပြန်လည်ရယူလို့ကြောင်းဒုက္ခဒီပိုက်ကျေးရွာသားတွေကမြောင်မြင့်နယ်အုပ်ချုပ်ရေးမှုနဲ့မိုးရမြင့်မှာရှိတဲ့လေယာဉ်နဲ့ဆက်မြောင်းဝန်ကြီးဌာနတို့ကိုတင်ပြပြီးတောင်းခံခဲ့ကြပါတယ်။အဲ့ဒီလိုတင်ပြပြီးတဲ့နောက်မှာဒုက္ခဒီပိုက်ကျေးရွာကမြေဧက120နဲ့စုလေကျေးရွာကိုခွဲဝေပေးထားတဲ့မြေဧက80ကျော်ကိုထွန်ရက်ဆက်ပြောခြင်းမပြုရနိုင်မည်ဖြစ်တင်းဆဲလိုက်တဲ့အတွက်ကျေးရွာသားတွေဒုက္ခတွေ့နေရတယ်လို့ DVB ကပြောပါတယ်။ကျွန်တော်တို့ကျေးရွာကအမှန်တကယ်နင့်နာနေတာလည်းဖြစ်ပါတယ်။ဒီဘာကြီးနေရာလဲလုံးဝပြည်လည်းမှုမရှိဘူးဆိုတာလဲအရင်ဖြစ်နေတဲ့အတွက်ဒါတွေကိုအများဆုံးဆက်လက်ကောင်းဆောင်ခေါ်ပြဖို့ကျွန်တော်အထက်အာဏာပိုင်ဝန်ကြီးများကိုလည်းတင်ပြတောင်းဆိုခြင်းလဲပြုပေးတဲ့အချိန်ပေါင်းလဲများပါခင်ဗျာဒီနေ့ကြည့်ပြရင်လောက်ကန်ပေးခြင်းမရှိသေးပါဒါကြောင့်ဒီနေ့ချိန်ဒီကျွန်တော်တို့ကြည့်ပါရဲ့မြေများဟာတိုက်ပြိုးချိန်လဲရောက်နေတဲ့အတွက်အများဆုံးဆက်လက်ကောင်းတဲ့ပေါ်ပြပါလို့လဲထပ်ဆင့်ပြီးကျွန်တော်တင်ပြလိုပါတယ်အချိန်တိုင်းတာကတချို့လည်းထုံရနေတဲ့အပြင်ရှင်းနေသေးခြင်းမရှိပဲတားမိခြင်းကခံရရတဲ့ကျွန်တော်ကြီးကတောင်းသူများကိုမျက်နာတွေကအမှန်ကန်ဖြစ်နေပါတယ်ဆိုတဲ့အကြောင်းကိုကျွန်တော်ထပ်ဆင့်ပြီးပြင်ပြပါတယ်ခင်ဗျာနုနယ်ကလည်းကျွန်တော်ရေတင်ပြချက်အရနှစ်ဦးနှစ်ဖက်ရာဇဝမှုဖြစ်မှာဆိုရင်လို့ပြေဝင်တားထားတာဖြစ်ပါတယ်ကျွန်တော်ရေတင်ပြချက်ကြောင့်နုနယ်လည်းတားပြတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မှာတစ်ဖက်ကူ12ဦးထက်မပိုတဲ့အဖွဲ့အစည်းများဖွဲ့စည်းပေးပြီးတော့နှစ်ဖက်ကုလကုံကျေးရွာရဲ့ကျွန်တော်တို့မြင့်တာဥစုကျေးရွာရဲ့နှစ်ဖက်မြာကွန်တွေများသူယုံပြီးလို့ရှိရင်မြို့နယ်ကျွန်တော်တို့နေရာမြေစီမံခန့်ခွဲမှုကော်မတီကအများဆုံးတောင်းသူတွေထွန်ရနိုင်အောင်အချိန်မီတိုင်းတာစစ်ဆေးဖို့လည်းတောင်းရနေပြီဖြစ်ပါတယ်ခင်ဗျာဒုက္ခဒီပကျေးရွာတောင်းသူတွေကတော့အခုလအမီစိုက်ပျိုးနိုင်ဖို့အမြဲတမ်းဖြည့်ရှင်းပေးသေးကြတဲ့အကြောင်းရပိုင်တွင်ဖြည့်ရှင်းတာမျိုးမရှိခဲ့ရင်မြောင်မြို့မြို့နယ်အုပ်ချုပ်ရေးမှူးရုံးကိုသွားရောက်ပြီးရွာလုံးကျွတ်ဆန္ဒပြမယ်လို့ပြောပါတယ်ကျမခင်မင်းဆိုပါရှင်